ဒီကင်းထွက်ပေါ်လာတာတော့သူနောက်ခံတော့တတလောအကြောင်းရင်းရတော့ဒီနိုင်ငံရဲ့မြို့ချစ်တယောက်ပေါ့လေเนาะကျွန်တော်တို့တက္ကသိုလ်ကျောင်းကလောကနယ်လေပတ်သက်ပြီးတော့အားပေးတဲ့ပုဂ္ဂိုလ်တယောက်เนาะနောက်ပြီးတော့ဒီကဘာကျော်ပုဂ္ဂိုလ်တယောက်ပေါ့လေကုလသမဂ္ဂမှာတောင်းထားတဲ့ပုဂ္ဂိုလ်တယောက်သူကုန်တိကနယ်လျှော်နေတဲ့เนาะအစ်စင်နာနေစရာနေရာကိုမပီးတဲ့အတွက်ကြောင့်ဒါတော့မကျင်တဲ့အတွက
ဒီဇင်ဘာလ9ရက်နေ့ဟာနှစ်40မြောက်ဥတန်တပိတ်အရေးခင်းနှစ်ပတ်လည်ပါအဲ့တော့ဒီနေ့ကဥတန်ကိစ္စနှစ်ပိုင်းတစ်ပိုင်းမှာကျွန်တော်ရည်ရွယ်ချက်တွေအကြောင်းအရာကိုပြောပါမယ်အဲ့ဒါကြောင့်ကျွန်တော်ပထမပိုင်းနေ့ပြောမယ်ဆိုရင်ကျွန်တော်တို့ဒီကျန်သောတပိုင်းကျွန်တော်တို့တကယ်ဟုတ်ရဲ့လားသွားနေတာအဲ့ဒါဘာလဲဆိုရင်1900ဒီဇင်ဘာလ9ရက်နေ့ကျန်သောကနေကျွန်တော်တို့ဘဝဝင်ပေ
ကဘာကူလာသမကဒွေရွေတွင်းမှုချုပ်ဟောင်းဥဒန်ရဲ့ဇာပနနဲ့ဂူသွင်းမဲ့နေရာကိုအဲ့ဒီခေတ်မဆာလာအစိုးရကတေးတေအောင်လုပ်ခဲ့တဲ့ဆိုပြီးကျောင်းသားတွေကမကြည်နက်ခဲ့ကြတာပါဇာပနနဲ့ပတ်သက်မကြည်နက်တာဒီကြောင့်အဲ့ဒီကိုယ်တဲ့ကျောင်းတရားတော့ဗာလဲဆိုတော့ကျွန်တော်တို့မဆာလာတပါးဒီစနစ်နဲ့အာနာရှင်စနစ်ကိုမကြိုက်တာ ကြောင်းမှာကျွန်တော်တို့ဥဒဏ်ရခဲ့တဲ့အတူပြည်သူများစုပေါ့ဟောပါဝင်လှူရှားပြီးတော့ဥဒဏ်ရခဲ့ဖြစ်ပေါ်ခဲ့တာတခြားကျောင်းရင်းကတော့အထူးတမကြီးနတ်မှုတွေပေါ့လေဟောတက္ကသိုလ်ကျောင်းရင်းတွင်းမှာကျောင်းသားတွေကိုကျင်းတောင်နေထဲမှာထားသလိုမျိုးပေါ့လေအချုပ်ခန်းတွေမှာထားသလိုမျိုးစီကံမျိုးမျိုးတော့ ထောက်လိုင်းမျိုးမျိုးရဲ့မျိုးစိအောင်မှာကြီးကြမှုမျိုးအောင်မှာကျင်းကျပ်စွာများတဲ့ကျောင်းကျောင်းသားတွေရလည်းပဲသူတို့လွတ်လပ်မှုကိုရှာဖို့ခြင်းတဲ့တန်ပြရလည်းဆင်းရဲမှုတွေပြီးတော့ပဲပေါင်းစုံအခက်အခဲတွေရှိနေတဲ့အပေါ်တွေမှာတဲ့အထူးတမကြီးနတ်မှုတွေကိုလည်းပဲဒီမှာပဲသူတို့ဖွင့်ချလိုက်တာပေါ့လေပြောရမယ်ဆိုလို့ရှိလို့ရှိရင်ဒါပထမဦးဆုံးပေါ့လေဒါဥဒ္ဒံကြီးကအကြောင်းပြုပြီးတော့လွတ
마멜로 타상에리 도기 루야루네 정아루가 마메야 나이미 타이탄도 우뉴야미 타이탄도 몽규야미 도마루에 세카마루야 정아 공동 김몽가 공사게리 ดีบรีแลมอมากดองเวตุเวลุเตอุสุไตเนเวใบมันเปี่ยวยีต้องแยกแก่ยาลีเจ้ามาดีบูปองตุเวลุราบนาแกนาวเต็งเต็งเตเตปาลีดีสัมมะกาตองลุยีมีตวะเยกองดองยีเดเหลียวมีเตนีเล ဥတဟာအထွေထွေတွင်းမှုချုပ်တာဝန်အနားယူပြီးတဲ့နောက် 1994 ခုနှစ်နိုဝင်ဘာလ 25 ရက်ကအမေရိကန်နိုင်ငံနယူးယောက်မြို့မှာကွယ်လွန်ခဲ့ပါတယ်။သူ့ရဲ့ရုပ်လက်ကိုမိသားစုကမြန်မာနိုင်ငံကိုပြန်လည်တည်ဆောင်ခဲ့ရာကအရေးအခင်းကြီးဖြစ်ပွားခဲ့တာပါ။ကျွန်တော်တို့ဥတဟာအင်းပါဝင်တို့များဦးဆောင်မှုများအားလုံး 60 နှစ်
ကျောင်းသားများတို့ဆောင်တော့ပိုင်းမှာမဆာလာအစိုးရပထမဦးဆုံးကျွန်တော်တို့တော်လန်ခဲ့တယ်ကျွန်တော်ခုနှစ်ဆက်လေးကျောင်းသားတွေလောက်ရှာမှုဖြစ်ပါတယ်ဥဒံရုပ်လောင်းကိုရန်ကုန်တက္ကသိုလ်ရှိတာကတာဆောင်းနေရာဟောင်းမှာဂူသွင်းတဲ့ဂျိုဘူးကျောင်းသားတွေရဲ့ဥဆောင်စီစဉ်တဲ့လှူရှာမှုမှာရဟန်းတန်ဃာတွေနဲ့ အများပြည်သူတွေလည်းပါဝင်ခဲ့ပြီးဥဒဏ်ရေခင်1984ခုနှစ်ဒီဇင်ဘာလ9ရက်မှာဖြစ်ပွားခဲ့ပါတယ်။1984ခုဒီဇင်ဘာလ9ရက်မှာဒီရုပ်လကအဲ့ဒီ3ရင်းနဲ့မခွင့်အောင်ဆိုတော့ကျွန်တော်တို့တစ်ချိန်ဖွင့်ပြီးတော့ကြားခဲ့ပါတယ်။ဘာလို့ဝယ်နေတဲ့ပြည်ထားမှာမှာဆိုလို့ရှိရင်ဒီပြည်သားကကျွန်တော်တို့တသုံးကြီးတသုံးဒီဓာတ်ပြည်သားစီးကားရှိစွာနဲ့ကျွန်တော်တို့ဒီအခုဝယ်ပြည်ဝယ
แท้ๆว่าอาถรรพ์อยู่จนเราตีด้วยเลือดอยู่จริงๆเจนเราจ้องตาเนี่ยอาคันอยู่ไม่มันนี่ตอกจาดีดีลุงยาเนี่ยบ้าบุญอยู่นี่โหดองตานี่บ่มีด้วยโหลอีรู้เยด้วยเจโหลลั่นแต่นี่ยกมาหาหน้าอยู่นี่ก็ดูดาไม่ทันมองเห็นแต่นั้นอย่างเนี่ยคิดค่ะอยู่ควินที่ชิงเลยนี่ အဲ့ဒီဥဒံရေးခင်းမှာဦးနေဝင်းအစိုးရကအင်အားသုံးဖြိုခွဲခဲ့လို့ရန်ကုန်တက္ကသိုလ်ကျောင်းဝန်းထဲမှာအနည်းဆုံးကျောင်းသား30ဦးတည်လူခုနစ်ဆယ်ဒဏ်ရာရလူ3000ဖမ်းဆီးခဲ့တယ်လို့တရားဝင်ထုတ်ပြန်ခဲ့ပေမဲ့အသေးအပြောက်ဒဏ်ရာရသူပိုများနိုင်တယ်လို့ခန့်မှန်းနေကြပါတယ် ကိုကနအဲ့ဒီထဲမှာအများစုကကလေးတွေရောမိသားစုတွေရောအားလုံးလည်းအားပေးတဲ့လူအများစုဘက်ခံနေရတယ်ပြောဖြစ်ပါတယ်တူကိုတောင်းတာကတော့ဥဒ္ဒယေခင်းတို့ဆရာကြီးတခင်ကိုတော့မိုင်းလို့ကျွန်တော်မြုပ်နာနေပါလေကံတော်ပဲပန်းချံမှာတောင်းတယ်ဒါပေမဲ့ပေးတဲ့အခါကျတော့အဲ့မှာမပေးဘဲနဲ့ကျွန်တော်တို့ကျွန်တော်ထုတ်တယ်ပါပဲပြီးတဲ့ဆိုတော့အဲ့ဒါမကြည့်နိုင်ချက်ပါဘူးငြင်းငြင်းရဲ့အထိမ်းမှာပေါ
ထပ်တဲ့တန်တာဘုံတက်ကရှိရှိနေတာမမရေမြုံနာမှုမပြီးပဲနဲ့ကျွန်တော်တို့ဒီကျွန်တော်သုံးဆောင်မှာပြီးတဲ့ပုံမှာမချိနှတ်တာအဲ့လိုမချိနှတ်တဲ့အခါကျတော့သူတို့မပြီးရင်လည်းကိုယ့်ဘာသာကိုလည်းနေရာရှာလို့ရတာပဲဆိုပြီးတော့အဲ့မှာအလောင်းကိုအကြောင်းပြန်တယ်လာပြီးတော့ဆက်လက်တောင်းဆိုတော့ဘယ်လိုပင်တတ်ကြပါသည်တို့မသိဘယ်လိုပင်ကြုံတွေ့ပါသည်တို့မသိဘယ်လိုပင်တတ်ကြပါသည်တို့မသိဘယ်လိုပင်ကြုံတွေ့ပါသည်တို့မသိဘုတောင်းတွင်တန်လက်ခံဘူးထောင်းလို့ဉာဏ်ခံမှုလေအယိုးကြီးကြီးရေခန့်ခန့်ဘုကြောင့်ကဲမြို့လန်းတွေးလန်းကိုတက်တည်တန်းမမရဲ့ပြောမှဆိုလို့ရှိလို့ရှိရင်တော့ဟိုအကြောင်းသားတွေကတော့ပညာကိုပဲကောင်းကောင်းမွန်မွန်နဲ့လွတ်လွတ်လပ်လပ်နဲ့သင်ကျင်တယ်အာမခံရရှိတဲ့ပညာကိုလူကျင်တယ်နော်သို့တော်လည်းပဲဒါတွေကဘယ်တော့မှမရခဲ့တဲ့အဲ့တော့မရခဲ့တဲ့ခါကျတော့ဒါတွေကနောက်ဆုံးကျတော့ပောက်ပွဲမှုတွေဖြစ်သွားသလိုပဲဒီကနေ့ကလာမှလည်းဘာမှမထူးသေးဘူးဒီလိုပဲဟာတွေကပြန်လက်ထပ်ပံမျိုးဖြစ်နေတယ်ဆိုတာတော့ဆိုတဲ့ခါကျတော့ဒါတကယ်ပဲမှတ်သားလောက်စီရပါလိမ့်ဆိုတော့သမိုင်းပြီးတောင်ပြီးဆုံးသေးဘူးဆိုတဲ့ဟာကိုကျွန်တော်မှတ်မှတ်ရရတယ်အဲဒီတော့ဘယ်လိုပဲဖြစ်နေတာပဲကလာမှဘယ်လိုပဲဖြစ်ဖြစ်ကျွန်တော်မှတ်မှတ်ရရတာတကယ်တမ်းဖြစ်လာတဲ့ခါကျတော့ဒီចောင်းသားတွေနဲ့ပြည်သူလူထုတွေရဟာလာတသားတွေဖြစ်တယ်ဟောចောင်းသားတွေကလည်းပြည်သူလူထုတွေချစ်တယ်ပြည်သူလူထုတွေကလည်းပဲចောင်းသားတွေကိုရှင်းပြအသက်ဆုံးပြီးတော့ပေါ့ဟုတ်တယ်မလားသူတို့တွေကအပိရဝန်ရနေဆိုတာတော့ကောင်းကောင်းမှတ်ရနေစေပဲအဲ့ဒါအခုနှစ်ပိုင်းနေမှာတော့ဥဒံရေခင်းနှစ်ပတ်လေအခမ်းအနားတွေကိုထင်ထင်ရှားရှားကျင်းပနေနိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ